မင်္ဂလာပါရှင်။အလွန်ပူပြင်းပြီးအဆုံးမရှိဘူးလို့ထင်ရတဲ့သေကဏ္ဍရတွေဟာတက်ရှိတရဝါတွေအသက်ရှင်ရပ်တည်ဖို့ခက်ခဲတော်လီ။ကဘာမီရဲ့လှပတဲ့ဆေးရပိုင်းတွေဖြစ်ကြပြီးနတ်နေတဲ့လျှဝတ်ချက်တွေကိုတိုးဝတ်ထားတဲ့နေရာတွေဖြစ်ကြပါတယ်။ခြောက်သွေ့ပူလောင်နေတဲ့ကျေဝန်းတွေသေကဏ္ဍရတွေအလယ်မှာထူးခြားစွာတည်ရှိနေတဲ့စိမ့်လန်းစုပြည့်တဲ့နေရာတွေကို Oasis လို့ခေါ်ပါတယ်။သူတို့ဟာကောင်းကင်ကကျေပွင့်တွေနဲ့တူညီပြီးအရေးအတွက်နေပါပြီမေ။အလားပါနဲ့မြန်နိုးပွဲပုံရိပ်တွေရှိပါတယ်။ဒီကနေ့မှာတော့ကဘာအနှံ့မှာရှိတဲ့တဲကန္နာရတွေကအလားပါဆုံး Oasis တွေအကြောင်းကိုပြောပြတင်ဆက်ပေးသွားမှာဖြစ်ပါလိမ့်ရှင်။တင်ဆက်မှုမစတင်ခင်မှာတန်စင်တို့ Channel ကို Like and Subscribe လေးနဲ့အားပေးဖို့တောင်းဆိုချင်ပါသေးတယ်။ဘုသူတရားပွဲအကြောင်းအရာတွေတင်နိုင်သိရှိစေဖို့အတွက်ဘေးနားမှာရှိတဲ့အချက်ပီးခေါင်းလောင်းကိုလည်းနှိပ်ထားပေးပါရှင်။နံပါတ်1 Sis Oasis မော်ရိုကိုနိုင်ငံဆာဟာရာတဲကန္နာရအတွင်းမှာတည်ရှိတဲ့ Zoe ဟာမော်ရိုကိုနိုင်ငံမှမြစ်တွေခန်းချောက်သွားခဲ့စဉ်ကျန်ရှိခဲ့တဲ့နေရာဖြစ်ပါတယ်။ဆာဟာရာဟာဒီကမ္ဘာမြေပေါ်မှာအကြီးဆုံးသောတဲကန္နာရဖြစ်ပြီးမြေစီဩဇာရှိတဲ့နေရာဟာကန္နာရအတွင်းသင်းငယ်တွေအပိုင်းအချို့မှာသာရှိပါတယ်။ Zoe ဟာဆာဟာရာရဲ့ကန္နာရဖြစ်သွားတဲ့နေရာအတွင်း Rich နဲ့ Mazugan နေရာအကြားဇစ်မြဝန်းဟောင်းနေရာမှာကျန်ရှိနေတဲ့ဤအကျဉ်းချံအစိတ်အပိုင်းဖြစ်ပါသည်ဇစ်ဟာအခုအခါမှာကမ္ဘာလဲခရီးသွားတွင်လာရောက်လေပတ်ဖို့ဆွေးဆောင်မှုအရှိဆုံးထင်ရှားတဲ့နေရာတစ်ခုဖြစ်ပါသည်နမန်နီဝါဂါချီနာအမေရိကတိုက်ရိပ် Oasis လို့ထင်ရှားတဲ့ဝါဂါချီနာဟာပီရူးနိုင်ငံမှာတည်ရှိပြီးအဲ့ဒီနေရာကိုသဲကန္နာရအတွင်းရှိတဘာဝရှိအိမ်တစ်ခုကဝန်းရံထားပါသည်ပီရူးနိုင်ငံအနောက်တောင်ပိုင်းရှိ၎င်း Oasis မှာ1999ခုနှစ်မှာနေထိုင်သူ135ဦးရှိခဲ့ပါသည်။ဝါကာချီနာ Oasis ရဲ့ပုံကိုတော့ပီရူးနိုင်ငံသုံးငွေကြေး90ယူရိုစုငွေစက်ကူရဲ့ကျောဘက်မှာပုံနှိပ်ထားပါတယ်။ဒဏ္ဍာရီပုံမြင့်တွေအရဝါကာချီနာမှာလှပသောမင်းသမီးတစ်ပါးဟာရေကန်မှာရေချိုးနေစဉ်လူငယ်မုံဆိုးတစ်ယောက်ကအနှောက်အယှက်ပေးခဲ့လို့ရေကန်ကထွက်ခွာခဲ့ပြီးတော့ရေကန်ကရေအိမ်အဖြစ်ပြောင်းလဲသွားခဲ့ပါတယ်လို့ဆိုပါတယ်။မင်းသမီးလေးရဲ့ဝိယုံဟာရေအိမ်အနီးမှာတဲပုံတွေအဖြစ်ပြောင်းလဲသွားခဲ့ပြီးမင်းသမီးကိုယ်တိုင်ဟာလေ Oasis အတွင်းနေထိုင်တဲ့ရေသူမဖြစ်သွားတယ်လို့ယုံကြည်ကြပါတယ်။ထပ်မံပြီးတော့ ML မှာလေပြောင်းနိုင်ငံမှာတဲပင်လေလို့ထင်ရှားတဲ့ Irihan Ubari Kanaya မှာရှိတဲ့ရေအိမ်ဟာ LM Oasis အဖြစ်လူသိများပါတယ်။အဲ့အမဟာဥဗာရီသေးပင်လေအတွင်းမိုင်းမှာပုံကွယ်နေတဲ့အလားလေပြာဆာဟာရအတွင်းတည်ရှိပါတယ်။ကန္နာရအတွင်းမှာရှိတဲ့တဲတောင်ပုံတွေအကြားမှာအရင်တုန်းက Oasis ရှိကန်16ခုရှိခဲ့ပေမယ့်တစားတစားကွဲပြောက်ခဲ့ပြီး Gibraltar, Mafone, Amemaruta ကျန်ရှိနေပါသည်။နောက်ဆုံးပြောပြမှာကတီမီယာနိုင်ဂျီးရီးယားနိုင်ငံအဂါဇတ်မြို့မှာကားနဲ့သွားရင်6နာရီမောင်းနေရတယ်တီမီယာဟာထူးခြားတဲ့ကမ္ဘာအလှဆုံး Oasis လို့ဆိုပါတယ်။တီမီယာကိုလာရောက်ကြတဲ့ကမ္ဘာလဲခရီးသွားတွေဟာအနည်းရှိပြင်သစ်ခန်းတန်းဟောင်းတစ်ခုနဲ့မြို့ဟောင်းအစိုဒီကိုလဲကြည့်ရှုလေရှိပါတယ်။ L တောင်တန်းတွေအကြားမှာတည်နေတဲ့တီမီယာဟာအခြား Oasis တွေနဲ့မတူဘဲစိမ့်လန်းတဲ့မြင်ကွင်းတွေရှိနေပါတယ်။ Oasis အနီးမှာအသီးတွေတည်နေတဲ့လိမ္မော်ပင်တွေနဲ့တလဲပင်တွေရှိပြီး Oasis တို့ရောက်ရှိလာသူတွေဟာ၎င်းတို့ကိုစုခုစားသုံးကြပါတယ်။အပင်တွေရဲ့နောက်ခံမှာတဲတောင်တွေရှိနေလို့လှပတဲ့ရှုခင်းတစ်ခုဖြစ်လာခဲ့ပါတယ်။တီမီယာ Oasis အတွင်းကန္နာရမှာပေါက်လေးရှိတဲ့စွန်ပလွန်ပင်တွေ၊ဇီးပင်တွေနဲ့ရှောက်ပင်တွေဟာစိမ့်လန်းစုပြည့်တဲ့ဥယျာဉ်တွေအဖြစ်တည်ရှိနေပြီးရေအိုင်ကြီးတစ်ခုလည်းရှိလိုနေပါတယ်။ဟုတ်ကဲ့ပါရှင်။ဒီကနေ့သံစင်တို့ Channel ကနေပြီးတော့ကမ္ဘာအလှဆုံးတဲကန္နာရတွေရဲ့အကြောင်းကိုပြောပြခဲ့တာပါရှင်။ဘဝတ္တရရွယ်အကြောင်းအရာတွေတင်ဆက်ဖို့နောက်ရမှာပြန်ဆုံပါမယ်ရှင်။